လာပါ visit တယောက်တစ်လက်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်အခုဒီတစ်ပတ်မှာလည်းပြီးခဲ့တဲ့ပတ်တရားလိုပဲ the best of visit တယောက်တစ်လက်ဝိုင်းတော်သားတွေတွာလာခဲ့တဲ့ခီးစဉ်တွေထဲမှာမှပြန်ပြောပြချင်တာတွေအစစ်မပြေတာတွေသူတို့ရင်ဆိုင်ကြုံတွေ့ခဲ့ရတဲ့အခက်အခဲတွေကိုဘယ်လိုကြော်လွှားခဲ့ရတဲ့ဆိုတဲ့ကိစ္စတွေကိုပြန်လည်ထုတ်နှုတ်တင်ဆက်သွားအောင်ပါအခုဒီ visit တယောက်တစ်လက်ဝိုင်းတော်သားတွေထဲကမှကြန့်ရှိနေသေးတဲ့ကိုချေပိုင်နဲ့မတ်တုံတုံချစ်တို့ကဒီတစ်ပတ်မှာသူတို့ရဲ့ကြုံတွေ့ခဲ့ရတဲ့အခက်အခဲတွေကိုသူတို့ပြန်လည်ပြောပြသွားမှာဖြစ်ပါတယ်မင်္ဂလာပါကျွန်တော်ကတော့ DVB visit တယောက်တစ်လက်အစီအစဉ်ကချေပိုင်ပါကျွန်တော်တို့ဒီတယောက်တစ်လက်အစီအစဉ်9လတာကာလ episode အခု20ထုတ်လွှင့်တဲ့ကာလတစ်လျှောက်မှာပထမဆုံး program ဖြစ်တဲ့မြိုင်ခီးစဉ်မြိုင်ခီးစဉ်မှာကျွန်တော်အမှတ်ရဆုံးဖြစ်နေတာကတော့ဒီစောက်လို့ရေးအတွက်လိုအပ်တဲ့ကြောက်စလစ်ခဲတွေတဲတွေသွားတဲ့ဒီစမ်းချောင်းလေးရေတံခွန်လေးနားမှာသွားတဲ့ကြသွားတဲ့အခါမှာလူနဲ့တဲတာရှိရယ်နောက်ပြီးတော့နွားနဲ့တဲတာရှိရယ်နော်ကံအားလို့ဆိုတာပဲကျွန်တော်တို့ဒီပြန်ကန်ကြီးတရက်မှာပစ္စည်းတွေလည်းထုတ်ပိုးပြီးတဲ့အချိန်မှာပဲကြောက်စလစ်ခဲတွေစုထားတဲ့နေရာမှာသွားပြီးတော့ရွာသားတွေကနွားလေးတွေနဲ့အစည်းတွေအများကြီးသွားတည်ကြမယ်ငါဒါလေးတော့သွားရဲကောင်းမယ်ပေါ့ဒါလည်းခက်ခဲတဲ့ကိစ္စတစ်ခုပဲဆိုပြီးတော့တောင်ကဘားကြီးကြားထဲကနေပြီးတော့သွားပြီးတော့ကြောက်စလစ်သွားပြီးတော့ရိုက်ခဲ့အပြန်လမ်းပါပေါ့နော်ရွာသားတွေရဲ့ဒီလက်တစည်းကကျိုးကျသွားတယ်နောက်နွားလက်တစည်းကမှောက်သွားတယ်လန်ခရီးကြမ်းတမ်းမှုတွေပင်ပန်းခက်ခဲမှုတွေကဒေသခံတွေရဲ့စ조사မှုတွေကိုမတားဆီးနိုင်ပါဘူးအဲ့လိုမျိုးဗီဒီယိုကလစ်တွေရတယ်အမေတော့စိတ်မကောင်းစရာကိစ္စတစ်ခုပဲဒါပေမဲ့သူတို့ခက်ခဲတယ်ဘယ်လောက်ထိရုန်းကန်ရလဲဆိုတော့ပေါ်လင်သွားမဲ့ကလစ်လေးကျွန်တော်ရလိုက်တယ်ရွာသားတွေလည်းစိတ်မကောင်းဖြစ်ပြီမယ်ကျွန်တော်တို့ဒီ program လေးအတွက်တော့ကျွန်တော်နည်းနည်းလေးဝမ်းသာမိတယ်ပေါ့နော်အားလေးပါစိတ်မကောင်းစရာကဒီနယ်မြေဘင်းမြိုင်နောက်ဘက်ပိုင်းနယ်မြေတစ်ခုလုံးကအခုချိန်ထိအဲ့ဒီဟိုလူသားအစကိုကဘာဦးအစကလိုမျိုးဘာမှတိုးတက်လာတာမြင်လောက်အောင်တိုးတက်တဲ့ရုပ်ပိုင်းဆိုင်ရာတွေလည်းကျွန်တော်တို့မရှိသေးတာပေါ့နော်အထူးသဖြင့်လမ်းနေဆိုရင်ဟိုခေတ်ကလမ်းနေတိုင်းကျွန်တော်တို့ဘက်မှာရှိနေသေးတယ်မြို့လူမစီရွာလဲမဟုတ်စိတ်ရင်းမှန်ဖြူစင်လှတဲ့ငွေမတုံးတဲ့အရက်မိမရှိထင်းရှာမိုးရေကိုမိခိုရတဲ့ရေချိုငတ်တဲ့အရက်ဒေတာအရေးတွေမှုမနေ့အတူဝိုင်းကူတွန်းတယ်တရင်ကြီးတော်တိုက်ညီပါဖိညီလိုက်ပါဖိညီလိုက်ပါဖိကြေးရွာလေးရေကြီးရေတန့်တောက်သုံးရဖို့အတွက်လူကြီးလူငယ်နဲ့မျိုးသမီးတွေပါမကြမ်းပါဝင်ကူညီနေကြပါတယ်မကြမီမှာရလာမယ့်ရေကန်လေးအတွက်သူတို့စစ်လှုပ်ရှားနေကြပါလိမ့်မယ်
ဒီလိုနဲ့ပဲတရင်ကြီးရွာလေးမှာဂါလန်9000ဆက်ရေလောင်ကန်ကြီးအကောင့်ထဲပေါ်လာခဲ့ပါပြီဆိုရင်တော့ရေလောင်ကန်ကြီးကပြီးဆုံးခဲ့ပါပြီပြီးဆုံးခဲ့တဲ့အတွက်ဒီနေ့ရေစက်ချပွဲကျင်းပနေပါတယ်သူတို့ရဲ့အပျော်တမ်းတွေသူတို့ရဲ့ဝမ်းသာစကားတွေကိုကျမတို့နားထောင်ကြည့်ကြအောင်ပါရှင်အမနာမည်လေးပြောပါဦးဒေါ်ငါနော်ရဲ့အမဒီလိုပွဲမျိုးကြုံဘူးလားခါမှမကြုံဘူးဒီတစ်ခါစားပဲအခုဘာလုံးနေတဲ့ပွဲတော့မှာဒါမှဥက္ကံရေစက်ချဟုတ်လားအမအဲ့လိုကံမျိုးအရင်တော့ရှိဘူးလားခါမှမရှိဘူးသူကပထမပဲဥက္ကံရှိပြီဆိုတော့ပျော်လဲပျော်တယ်ရေចောင်းသားတွေလည်းဝေးလည်းမခတ်ရတော့သိချမ်းသာတယ်ခုဘက်ကရေတွေကမကောင်းဘူးလေလူကားတွေချိုးလိုက်တောက်လိုက်နေနေရတာပေါ့အဲ့ဒီပုံစံမျိုးပေါ့ရေလောင်ရတော့ပိုးကောင်းတာပေါ့ဆမရဲ့ဘယ်လိုလဲပိုးကောင်းလာလဲအဲ့ဒါကောင်းကောင်းမွန်တောက်ရတာပေါ့နော်နောက်ထပ်အမှတ်တရဖြစ်နေရတော့နောက်ရီမျိုးကနေ9မိုင်ကျော်ဝေးတဲ့ဒီလေးကုကုံမြို့သစ်ထိုင်းနိုင်ငံကနေပြန်လာတဲ့ဒုက္ခသည်တွေအများဆုံးနေထိုင်တဲ့မြို့သစ်လေးကဲမိုးတို့ရောက်ဒီအိမ်ပဲမော်လိုက်တာရောက်ပြီမိုးတို့ရောက်ပြီခက်ခဲကတော့ခုမှပြောတဲ့အတိုင်းပဲအချိန်ကြန့်ကြာမှုတွေကတော့ခက်ခဲလို့ပြောလို့ရမှာပေါ့နော်နောက်ပြီးမိုးရင်းဖြစ်တဲ့အတွက်ကျွန်တော်တို့ရိုက်ကူးရေးဟာတော့အရင်ပေါ့နော်ဒုက္ခရောက်ခဲ့တယ်ပေါ့နော်ဒီကင်မရာတွေရေဆိုတာသွားရည်လာခက်ခဲတာတွေပါကြုံခဲ့ရတယ်ပေါ့ဟိုအချိန်ကြမ်းကြမှုတွေပို့ပြီးတော့ဖြစ်သွားပေမဲ့
ကျွန်တော်တို့အရန်ရိုက်ချင်တဲ့ဘက်ထိုင်းနိုင်ငံမှာရှိတဲ့ဒီဒုက္ခသည်စကန်တွေကိုကျွန်တော်သွားမရိုက်နိုင်ခဲ့ဘူးအရင်တော့ရုပ်တွေပဲကျွန်တော်ပြနိုင်ခဲ့တယ်အဲ့ဟာတော့ကျွန်တော်စိတ်မကောင်းဖြစ်မိတယ်ကျွန်တော်ရိုက်တဲ့ကာလမှာဒီဘောနော်လုံသမားတွေကိုထိုင်းမှာဖမ်းဆီးတဲ့ကာလနဲ့နောက်လုံခြုံရေးအရန်ထိုင်းနိုင်ငံမှာအရန်တင်းကျပ်နေတဲ့ကာလဖြစ်တဲ့အတွက်ကျွန်တော်တို့လုံးဝသွားရိုက်ဖို့လုံးဝအခြေအနေမပေးခဲ့ဘူးမုန်းတယ်စစ်ကိုတော်တော်မုန်းတယ်အဲ့စစ်ပွဲမလိုလားဘူးအဲ့တော့ကျွန်တော်အတွက်ဘယ်လောက်ကြိုးစားကျွန်တော်တို့မရိုက်လိုက်ရတဲ့ခြေနေတစ်ခုပေါ့အားလေးပါလိုက်မယ်ဆိုရင်ပို့ပြီးတော့ကျွန်တော်တို့ဒီ program လေးကလှသွားမယ်လို့ထင်တယ်ပေါ့ဒါပေမဲ့ကျွန်တော်တို့အဲ့ဒါကြီးသွားမြိုက်နိုင်ခဲ့ဘူးဒီဘက်မြို့တင်မှာပဲကျွန်တော်တို့အချိန်ပေးပြီးရိုက်ခဲ့ရတယ်နော်သူများပေးတာကမ်းတာလေကိုကစားတယ်ပေးတာကသူကစေတနာရှင်ရတော့ပေးတာပဲပေါ့နော်ဒါပေမဲ့ကိုကကြာတော့ကိုယ်စိတ်ထဲမှာတိမ်နေတယ်လေကြည်လက်တွေရှိနေတာနဲ့ကိုကလှုပ်ရှားနိုင်ရတာနဲ့သူများထောက်ပံ့စီပဲထိုင်စားနေရတာမစားကျင်တော့ဘူးလေအားလေးကတော့ကျွန်တော်ရဲ့ဒီဒါဒုတိယမှတ်တရဖြစ်နေတဲ့ဟာလေးပေါ့အဲ့လောက်ပါပဲကျွန်တော်လိုပဲခက်ထူးခြားကြုံတွေ့ခဲ့ရတာလေအမှတ်တရရှိနေရတယ်ကို physics ဝိုင်းတော်သားတအုပ်ဖြစ်တဲ့တုံချစ်ကလည်းဆက်လက်တင်ပြပေးသွားမှာဖြစ်ပါတယ်မင်္ဂလာပါကျမနာမည်ကတော့တုံချစ်ပါကျမ physics တယောက်တစ်လက်အစီအစဉ်ရဲ့ video editor ပါကျမခီးစဉ်နံပါတ်16တွားခဲ့တဲ့အချိန်မှာကျမကကင်မရာလေးကင်ရတယ်အတစ်လေးလောက်ကြတဲ့အချိန်ပေါ့နော်ဒါပေမဲ့ကျမကကင်မရာကင်ကတော့ကျမမှာကင်မရာလေးတွေရိုက်တဲ့နေရာလေးမှာအခက်ခဲလေးတွေရှိခဲ့တယ်အဲ့ဒီမှာအချိန်တွေအများကြီးကြာခဲ့တဲ့အတွက်ကြောင့်အတစ်လောက်တဲ့အချိန်တွေမှာအချိန်တွေတအားနောက်ကျသွားတယ်ပေါ့နော်အဲ့ဒီအကြောင်းလေးတွေနောက်ပြီးတော့အဲ့ဒီကိုတောင်းနေသွားတဲ့အချိန်မှာလမ်းကလေးတွေက3000လောက်လေးတွေရှိတာ3000လောက်လေးတွေကိုဆိုင်ကယ်နဲ့သွားရတယ်ဆိုင်ကယ်နဲ့သွားတော့ဆိုင်ကယ်လမ်းလေးမှာလမ်း3000လောက်လေးဘေးတွေမှာကြောက်တွေဘေးမှာနယံတွေအဲ့နယံတွေကြားထဲမှာဆိုင်ကယ်ကဘိန်းလေးသေးသေးလေးပေါ်မှာကျမလိုက်ကြတာတအားတစ်ခါလေကြာရင်စိုးရင်ရတယ်ကျမအသက်အန္တရာယ်တွေခါလေကြာလို့ရှိရင်ကျမဘေးမှာရှေ့ကလူကိုကျမကင်နာတာမှာချစ်ပါနေအောင်ကင်နာခဲ့တယ်ခက်ခဲတယ်ပေါ့နော်အဲ့မှာတအားကြုံခဲ့ရတယ်လမ်းခီးစင်မှာအဲ့ဒီမှာကင်မရာရိုက်တဲ့အချိန်ကျတော့လေသူတို့ကတနေရာနဲ့တနေရာကိုဆိုင်ကနေသွားလို့မရဘူးအဲ့တော့တောင်တက်ကားတယ်တောင်တက်တဲ့အချိန်မှာလည်းဘယ်လိုတောင်တွေကမြင်းတဲ့အတွက်ကြောင့်ကျမရဲ့ခန္ဓာကိုယ်နဲ့ကင်မရာတွေတင်ရတယ် tripod တွေတင်ရတယ်ခန္ဓာကိုယ်နဲ့တအားမောခဲ့ရတယ်ကျမဒါပေမဲ့မောခဲ့ဆိုပေမဲ့ကျမပျော်တယ်အဲ့လိုသွားခဲ့ရတယ်ဒီလိုလန်ခီးထဲမှာသူတို့ခက်ခဲနေရတယ်လေကျမတို့ကရိုက်ပြရတယ်ဆိုတာလေးတွေကျမအဲ့ဒီအလုပ်ကလေးတွေကိုကျမပျော်ခဲ့တယ်ကျမကချင်းပြည်နယ်မင်းတပ်မြို့ကအကြောင်းလိုအပ်နေတဲ့အကြောင်းလေးကိုကျမပြန်လည်ထုတ်လွှင့်ပြသချင်ပါတယ်ရှင်က
မှာကျတော့ဆရာဆရာမတွေကလည်းတချို့တော်တော်များများမသွားချင်ဘူးသွားရေးလာရေးတအားခက်ခဲတယ်ပြီးတော့မူလတန်းကျောင်းသူတို့ကကလေးတွေကမူလတန်းအဆင်ပြီးတော့လို့ရှိရင်သူကအလဲတန်းကျောင်းကသူတို့ရောက်မှမရှိဘူးမရှိတော့မြေထဲမှာလာရတယ်ဒီခါကျတော့ကွန်ရက်စိတ်တားရတာပေါ့好啦，你来，上你啊，这讲干嘛去了？喏，人家咯。ဆက်ချင်တာလေးကတော့တာချီလေးမျိုးရဲ့မိုင်းကိုစစ်ပြက်စခန်းအကြောင်းလေးပေါ့မိုင်းကိုစစ်ပြက်စခန်းကိုရောက်သွားတဲ့အချိန်မှာကျမတို့ပထမအဦးဆုံးခက်ခဲရတာကတော့ရိုက်ကူးရတာပဲဘလို့ခက်ခဲခဲ့လဲဆိုတော့ဆေးလက်ဖြတ်တဲ့လူတွေကိုကျမတို့ရင်းနှီးမှုမယူဘဲနဲ့တွားရိုက်တဲ့အချိန်မှာသူတို့ရဲ့မျက်လုံးတွေရဲ့မျက်လုံးစိမ့်စိမ့်ကြီးအကြည့်တွေကျမတို့အဲ့လိုမျိုးတွေပေါ့နော်သူတို့လက်မခံတာမျိုးတွေကျမတို့သူတို့ပြောတယ်ပေါ့နော်နောက်တော့1ရက်2ရက်3ရက်လောက်သူတို့ကိုရင်းနှီးမှုစယူခဲ့ရတယ်ရင်းနှီးမှုယူပြီးတဲ့အချိန်မှာသူတို့ကိုပြန်ရိုက်ကူတော့စစရရအဆင်ပြေခဲ့တဲ့သူတို့နဲ့ရင်းနှီးသွားတဲ့နောက်မှာတော့တာချို့တွေမှာခါလို့နာလာတိုးလာအတွင်းမှာဆိုတာတရက်ထွက်ပြေးတယ်ထွက်ပြေးပြန်လိုက်ဖားတယ်ထွက်ပြေးတော့ပြန်လိုက်ဖားတယ်အဲ့လိုမြင်လို့ရှိတယ်မမြင်လို့ရှိတယ်ကျွန်တော်တို့တာတမီလေးဒီမှာလာအားထုတ်လို့တေချာမထေးပြီးဘူးသူသားလေးနဲ့ကောင်းချေတယ်အဲ့လိုလာတေပြလို့ဒီမှာခြေတော့ကိုတာကျိုးနဲ့ခါလိုက်တယ်没敢拆了，没火爆拆了，你爆拆了。ရိုက်ကူးပြီးသွားတဲ့အချိန်မှာအတစ်ကိုရောက်တဲ့အချိန်မှာကျွန်မအတစ်နဲ့ရိုက်ကူးတဲ့ပြမဲ့ရက်နဲ့အတစ်နဲ့က3ရက်ပဲလို့တော့တယ်အဲ့3ရက်လုံးမှာကျွန်မ3ရက်လောက်အိမ်မနေကြိုးစားပြီးလုပ်ခဲ့ရတယ်အဲ့ဒီအချိန်မှာအမှားတွေကျွန်မအများကြီးတွေ့ခဲ့တယ်စတိုရီတွေရှင်းနေတော့မှားသွားတာတွေlink တွေမှားခဲ့တာတွေကျွန်မအများကြီးကြုံခဲ့ရတယ်ဒါပေမဲ့ကျွန်မဘာဖြစ်လို့သူ့ကိုပြန်ပြချင်တာလဲဆိုတော့သူ့ရဲ့ရုပ်ကက်ကလေးတွေရိုက်လာတာကအားကောင်းခဲ့တယ်သူတို့ရဲ့မြက်ကလုံးလေးတွေသူတို့ရဲ့ခန်းစားချက်ကလေးတွေပြောတာလေးတွေကိုကျွန်မပြန်ပြီးတင်ဆက်ခြင်းနဲ့တခုကျွန်မတောင်းဆိုချင်တာကတော့ကျွန်မမှားခဲ့တဲ့အချက်ကလေးကိုသိခံပြီးတော့ကြည့်ပေးဖို့ကျွန်မတောင်းဆိုချင်ပါတယ်ရှင်
ကျွန်တော်နာမည်ကဟန်နီလင်းအသက်16နှစ်ဒီမှာရောက်နေတာဈေးဖြတ်ဖို့ရောက်နေအဲ့ပြီးစထဲတဲ့ချင်းချက်ပေါ်တယ်အဲ့ဒါမျိုးထွက်ပြီးဈေးချလို့အိမ်နဲ့မပြန်ဘူးဟောအဲ့ဒါမျိုးအမေကစိတ်ပူတယ်အဲ့ဒါမျိုးဒီမှာလာထဲတာခဏခဏလာထဲဘယ်ကစိတ်ညင်တယ်အလုံးယမSW1 ကအတွေးများတယ်ပြန်ရောက်လို့ပြန်သုံးမိရေနော်အချို့ပြန်သုံးမိပြန်သုံးရင်အချို့လည်းဝင်ရမှာရမှာမနေတော့ဘူးလေဈေးသုံးပြီးမှဈေးသုံးဖြစ်မှပြန်ဖြစ်သွားမှာအဲ့လိုအရင်ပုံစံတိုင်းအခုတင်ဆက်ခဲ့တာတော့ physics တယောက်တစ်လက်ဝိုင်းတော်သားတွေကသူတို့ရဲ့ပြန်လဲပြောပြခြင်းတဲ့ကိစ္စလေးတွေသူတို့ရဲ့အခက်အခဲတွေသူတို့ကြုံတွေ့ခဲ့ရတဲ့အမှတ်တရတွေကိုပြန်လဲတင်ဆက်ခဲ့တာပဲဖြစ်ပါတယ်ကျွန်တော်9လတစ်ဖြတ်ကျွန်တော်တို့ physics တယောက်တစ်လက်အစီအစဉ် season 1ကဒီမှာပဲပြီးဆုံးပါပြီရှေ့လာမယ့်ဒီဘက်တွေမှာတော့ season 2ကိုအစီအစဉ်အသစ်တွေ့ကြုံမှုအသစ်ရတအသစ်တွေနဲ့ကျွန်တော်တို့ထပ်မံပြီးတော့တင်ဆက်သွားမှာဖြစ်ပါတယ်စောင့်မျှော်အားပေးကြပါအောင်လို့တိုက်တွန်းနေပါတယ်ကျွန်တော်မိုးမြင့်ကျော်ပါ